ဒီနေ့ကျွန်တော်တို့ဘုရားရှင်ရဲ့အတိုင်းကျွန်တော်တို့ကသက်ရှင်တဲ့အခါမှာဒီတဲ့ပုံပြီးအနေနဲ့ပေါ်ရရှိမှဖြစ်တယ်အဲ့တော့ဒီမှာရှိနေတဲ့ဒီဘုံမှာလည်းဘာလို့ကျင်နေညာလို့ကျင်နေအရင်ဖြစ်နေပြီပဲလေခါဒီကြရင်စိတ်တမကြဘူးကျွန်တော်အားပေးခြင်းနဲ့เนาะဆိုတော့ဘုရားရှင်ရဲ့အတိုင်းသက်ရှင်မှုအတွက်ကျွန်တော်တို့ဆက်ပြီးမှရှင်လေးကိုချီးမွမ်းခြင်းပါတယ်နောက်ထပ်ပြန်ပါ။